ညီကြီးနင်တယောက်တည်းအိမ်မှာဘာလုပ်နေရလဲအမဘာဖြစ်လာလဲအမလုံးချင်မသွေးတယ်မင်းတို့ငါကိုကြီးခဲ့ရခင်သစ္စာလွတ်လိုက်လို့ရောက်လာတာမဟုတ်လားဘာပြောမှလဲပြောသူ့အကြောင်းနဲ့အများကြီးသိဖို့ငါလိုအပ်တယ်အဲ့ဒါညီမလေးတို့နှစ်ယောက်လုံးကိုပရဘတ်ကအမှောင်တစ်ခုခုလွှမ်းမိုးစာပြုတယ်တောင်ပဲရဘာဖြစ်လို့ဒီကိစ္စကိုအစပြန်ဖော်ချင်နေရဟာမင်းတို့တော်လာတော့ခင်သစ္စာကြောင့်သူတို့တော့ဒုက္ခရောက်နေကြတယ်နင်ပြောရင်မခင်တက်ဆောင်ဆိုအပြင်မှာတကယ်မရှိဘူးနစ်စိတ်ကူရတယ်စိတ်ဆုံးငါအောင်မေးလေဖဲ့ကျွန်တော်မိမအပေါ်မလာနေလေဗျလွန်ရငါညမပါငါတော်လို့ဖြစ်သွားတယ်နင်ငေါ့အဲ့လိုနေတာနဲ့မပြောနဲ့ညီကအချစ်ဖြစ်ပြီးတော့ကက်ကက်လန်ကိုရန်တွေ့ပြီးရိုက်ဆိုင်ပြန်တာဘလို့ဖြစ်နေရတော့ခေကရိုင်းနေအတကြီးတယ်ကိုတော့ကိုပဲသိတယ်ဘယ်ကိစ္စပဲဖြစ်ဖြစ်နိုင်ရရသွားပြီဆိုအမရွတ်ဆိုတာကြံတတ်တယ်အမရွတ်ဆိုတာနောင်တော့တမျိုးပဲခင်မောက်ဖြစ်တယ်ခင်မောက်ရမ်းဖြစ်တယ်ခင်ဗျာထိတ်တယ်မှာမကြည့်သစ္စာမင်းကကိုနန်းတော်မှမကြိုက်ဘူးဘယ်ကောင်လာနန်းတော်ခိုင်းမင်းကမှယောက်ျားလူဘဝကြီးမှာဘယ်ဟာအရေးကြီးဆုံးလဲဆိုခင်ဗျာသိလားအဲ့တော့အတင်းနဲ့သစ္စာဗျဒီဘကအတကြီးနဲ့မိန်းမပဲမင်းသူ့စီကမရတဲ့ကျင်နာမှုနဲ့ဂယုဆိုင်မှုတွေငါကျန်နေလာရှာနေရမလားဟောက်ပြန်ရေးဆိုရင်လောကမှာရှိတဲ့လူတွေအကုန်လုံးတိတ်ဆန်နေဖြစ်ကုန်ဒီတော့တကယ်မချစ်ပဲနဲ့လူလုံးလုံးနေရမလားငါ့မောင်လာတော့ကြောက်နေရ